မင်္ဂလာပါရှင်ဒီနေ့ကတော့တခါမှမစားဘူးတဲ့ဗီယက်နမ်ကော်ပြန်ကိုသမင်းမစားခြင်းလို့လှုပ်ရှားဖြစ်ပါတယ်ပါဝင်ပစ္စည်းလေးတွေပါကော်ပြန်ရွက်လေးပါကော်ပြန်ရွက်ကလေဟိုပါတော့ကြော်စားခြင်းလို့ဆိုပြီးတော့ဝယ်ထားတာသူများတွေဟိုလေမုတ်လေးပွေကြော်စားတယ်လို့မျိုးလေကျွန်တော်တို့နယ်ဘက်ကအဲ့လိုမျိုးကြော်စားလို့ရတယ်ဆိုပြီးတဲ့ခါကျတော့ဝယ်ထားတာတကယ်တော့စားလို့မရပါဘူးအဲ့တော့ဗီယက်နမ်ကော်ပြန်ဆိုပြီးတဲ့ခါကျတော့သမင်းကလည်းစားခြင်းစိမ်မရှိတော့ပောက်ကရလှုပ်ရှားကြည့်ပါမယ်တခါမှလည်းမစားဘူးသူတို့တခါမှလည်းမလုပ်ဘူးပါဘူးမကြိုက်လို့မစားတာပေါ့နော်မကြိုက်လို့မစားတာအခုတော့စားခြင်းစိတ်ပေါက်လို့ကိုကနဲ့ကိုရှောက်ပြီးတဲ့ခါကျတော့လှုပ်လိုက်ပါတယ်ရှောက်လို့တာတော့မဟုတ်ပါဘူးလေ YouTube ကလူတွေသူတို့တင်ထားတဲ့ဥစ္စာတွေကြည့်ပြီးတဲ့ခါကျတော့လှုပ်ကြည့်ကြည့်ရပါတော့ကိုကဘာမှန်းကိုမသိဘူးစားတော့ကဟာဆိုတော့လှုပ်ကြည့်ပါတယ်ပဇွန်လေးနဲ့လှုပ်ထားတယ်ပေါ့နော်ပဇွန်နဲ့ငဆုပ်လေးနဲ့ဝယ်ထားတယ်အဲ့ဒါနှစ်ခုပေါင်းပြီးတော့1000ဘိုးပေါ့နော်ပဇွန်9000ဘိုးကတော့အမှကြည့်လိုက်တော့အဲ့ပကံတီးလေးနဲ့တလုံးမဲ့ရပါတယ်ရှင်ကော်ပြန်ရွက်ကဘလောက်ကော်ပြန်စိမ်းရွက်ကဘလောက်ပေးရလဲမသိတော့ဘူးကြားပြီးကျွန်တော်ဝယ်ထားတာကျွန်တော်အဲ့မုံလည်းပြေကြောက်ကြော်စားကြလို့ဆိုပြီးတော့ဝယ်ထားတာဆိုတော့အခုသူများကြီးလှုပ်တဲ့အတိုင်းလှုပ်ကြည့်ပါမယ်စလိုက်ရွက်ကတော့1000ဘိုးပေါ့နော်1000ဘိုးဝယ်ထားတယ်ပြီးတဲ့ခါကျတော့တခွားတီးနဲ့ဥနီနဲ့နှစ်ခုပေါင်း1500ဘိုးပေါ့နော်အဲ့ဒါကိုကော်ပြန်လေးကိုရေထဲမှာလေးပလက်ဆိုပြီးတော့လှုပ်လိုက်တယ်လှုပ်ပြီးတော့အဲ့လိုလေးလှုပ်လိုက်ပါတယ်ထုတ်နေပါတယ်စစချင်းထုတ်တဲ့အချိန်မှာတော့တည်ရမလားမကျွမ်းကျင်တဲ့ခါကျတော့လေပြီးတော့ဟိုဟာကျွန်တော်ကအမှန်ကဟိုဟာနဲ့ကြာစံဘက်နဲ့လောက်ရမှာလေစံကြာစံနဲ့လောက်ရမှာစံကြာစံလည်းဝင်မထားဘူးအနီးနားမှာရှိတဲ့ဆန်လည်းမရှိတဲ့ခါကျတော့ခောက်ဆွဲရှိတဲ့အတွက်ခောက်ဆွဲလွယ်ကိုလုပ်ပြီးတဲ့ခါကျတော့လိတ်လိုက်ပါတယ်အမှန်တိုင်းပြောရလို့ရှင်ဘာမှမရှိဘူးဆိုတော့အချင်းဖောက်ဖို့အတွက်မြေပဲအနည်းရှိတယ်လို့စိတ်ထဲမှာထင်ထားတာအဲ့ဒါလည်းမရှိတဲ့ခါကျတော့သူများအိမ်ကနေပြီးတော့ငရုတ်တီးတောင်းလိုက်တယ်တောင်းပြီးခါကျတော့ဖြစ်တယ်လို့ရှိတဲ့ဥစ္စာရင်းနဲ့အချင်းဖောက်လိုက်တယ်မရိုနီစ်တော့ရှိရပေါ့လေဒါပေမဲ့လည်းအဲ့လိုပောက်ကရလေးကလည်းစားကြမှာဆိုခါကျတော့သူကလေစားလိုက်တဲ့ခါကျတော့ဟိုမိုးဘယ်လိုလဲဟိုမြေပဲအနည်းအစိမ်းချင်အနည်းလေအဲ့ဒါနဲ့ဆိုတော့ပို့ပြီးတော့ကောင်းတဲ့သဘောတော့စောင့်မယ်ထင်တယ်ဗျတိတ်တော့မသိပါဘူးအဲ့မှာထုတ်နေပါတယ်ဆက်ချင်းထုတ်တဲ့အချိန်မှာတော့မြင်တဲ့အတိုင်းပဲကွဲလိုက်ဟိုဟာလှုပ်လိုက်နေတာဒါပေမဲ့နောက်ပိုင်းတော့လှုပ်လို့လွယ်ပါတယ်သူကထုတ်တယ်အလေကနေတော့သူများရဲ့လိုကျွမ်းသွားတဲ့ခါကျတော့သူများရဲ့ဓာတ်နဲ့လာသူပါကိုကလွှာလိုက်သေးရပေါ့လေကောပြန်ဟိုပါဘောဆလရွက်မလောက်လို့ပြန်ပြီးတဲ့ခါကျတော့စီးထားတဲ့ဆန်နဲ့ပြန်သွားယူပြီးတဲ့ခါကျတော့နောက်ဆုံးနှစ်လိပ်ပြန်လိုက်တာပေါ့နော်ပြီးတော့ပါပြီလာမတော့မသိကွာကိုစားရရင်းကြီးဟင်းဒါတော့စားပြတော့မှာပေါ့နော်ရင်းကြီးဟင်းလေးလုပ်ထားပါတယ်ရင်းကြီးထုတ်ကအရင်ဟောက်ကဝယ်ထားတာလေးနည်းနည်းကြာပါပြီသူလည်းဝယ်ထားတာသူကတော်တော်ကိုတန်တယ်နည်းနည်းလေးထည့်ရင်ကိုအဲ့လိုရတယ်ရင်းကြီးကလေပြီးတော့တော်တော်ကောင်းတယ်မူးနေရပဲစားမယ်ပေါ့ရှင်စားကြည့်မယ်ပေါ့ရှင်အချင်းကကျွန်တော်ဖောက်ထားတာတိတ်ပြီးတော့မကောင်းတဲ့ခါကျတော့အချင်းကတော့နည်းနည်းလိုသွားတယ်အရသာနည်းနည်းလိုတယ်ကျွန်တော်စိတ်ကြမဖြစ်ဘူးတော့ဒါပေမဲ့စားလို့အဆင်ပြေပါတယ် Monis ကတော့သူကအဲ့ဒါနဲ့စားတယ် Monis တုတ်စားတဲ့ဥစ္စာဆိုတဲ့ခါကျတော့ပိုအဆင်ပြေတာပေါ့နော်အဲ့ဒါလည်းအများကြီးမကြံတော့တဝက်ကျော်လောက်ပဲတဝက်တောင်မရှိတော့ဘူးထင်တယ်အဲ့ဒါနဲ့ကျွန်တော်စားတယ်တယောက်တည်းစားတာပြင်းတဲ့ခါကျတော့ကင်မရာကိုကြည့်ပြီးတဲ့ခါကျတော့စားလိုက်ပါတယ်စားပြီးတဲ့ခါကျတော့ပါဇက်ကလည်းတကယ်ကတော့ပေါ့စီလည်းပြောနေသေးရဲ့အမှန်ကလေအမအတန်ကအပေါ်ကကလေးငိုတဲ့အတန်နေရောပြီးတော့ဘေးကဘရဟိုတွားဒီပေါ့နော်အဲ့လိုအတန်နေရောပြီးတော့လမ်းကအမိုက်ကားအတန်ရောဒိန်ကျင်တဲ့အတန်ရောဆိုတဲ့ခါကျတော့အဲ့အတန်နေမထဲတော့ဘဲနဲ့အခုကိုဖာကိုပြောလိုက်ပါတယ်ပြန်ပြီးတဲ့ခါကျတော့သမင်းစားခြင်းစိတ်မရှိတော့အရွက်တုတ်တွေစားခြင်းနေတာပေါ့နော်အရွက်တုတ်တွေစားပြစ်နေတာပေါ့လေကုန်သွားပြီထိစားလိုက်ပါတယ်ဟင်းတောက်ပါတယ်ကျွန်တော်ကရင်းကြီးဟင်းကြိုက်တယ်ရင်းကြီးဟင်းရလေအလုပ်တော့ကဝန်ထမ်းဘဝမှာတော့ပဲအပေါ်ဆုံးတက်မှာဟိုလေကိုရီးယားစားတောက်ဆိုင်ရှိတယ်အဲ့မှာအဲ့ရစပုံမူကကျွန်တော်နဲ့လည်းရင်းနှီးတဲ့ခါကျတော့ကိုရီးယားလူမျိုးပေါ့နော်သူကကျွန်တော်နေမကောင်းဘူးလို့သိပြီးဆိုတာလေသူကကျွန်တော်စားချင်မဲ့ဥစ္စာတွေအများအားလုပ်ထားတယ်အဲ့လိုမိုးဒီလိုမိုးအုံနဲ့မိုးအေးတဲ့နေထားပြီးတော့ကျွန်တော်ဗိုက်တွေဘာတွေလည်းမကောင်းတတ်ဘူးပေါ့နော်အဲ့လိုနေထားဆိုသူကကျွန်တော်ရင်းကြီးဟင်းတွေသူကသူ့ဆိုင်မှာမရောဘူးကျွန်တော်အတွက်ကိုသူကတည်တံ့ဖြုတ်ပြီးတယ်ပြီးတော့ပါပြီကောင်းလားမကောင်းလားမသိဘူးရှိသမျှဟာလေးကို
ကုန်သွားပါတယ်လှုပ်ထားတဲ့ဥစ္စာတွေညနေကျရင်တော့တုတ်စားပါမယ်ကျေးဇူးတင်ပါတယ်